အားလုံးပဲမင်္ဂလာပါရှင်ဆရာတော်ရာဆွေရေဤလောကမြေမဟီဝဲစာအုပ်မှာခေပြောင်းခြင်းဆိုတဲ့ဝိထုတို့လေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ရှင်ပလတခွတ်တပလတခွတ်တအဆက်မပြတ်ရကန်းလက်ခတ်တန်သည်တရက်ကိုကိုဝယုံတွေအစီအီဝိုင်းကရွက်အုံညုံမုံဝေးကြီးမိုင်းနေသောရွာတန်းရှိကြီးတစ်ခု၌ခြံကျဲကြီးတစ်ခုအတွင်ရှိဝဘိုးတိုင်းဝါကြံငင်တက်ငင်မူထယံကအင်ကုတ်ကလေးတစ်ခုအတွင်မှာလက်ခတ်တန်ကျွန်းဖို့သာတောင်းတိုင်ကကြားဟူ၍တင်စားရေးဖွဲ့ကြသည်စင်စလေပဝင်းကျင်တော်တော်ကွာမှကြားရ၏ထိုအတန်ကြားရသူလာနေသောအသက်20အရွယ်လူငယ်တရာလေခွင်းမှပြန်လာသူပစိုးတူတူရှက်အင်ကြီးလက်ပြတ်နေတပတ်တထဲခေါင်းပေါင်းလျက်သူ့လက်မှာဝါဖီသောဖားကြီးသုံးကောင်နဲ့လက်ကဝက်ခန့်ရှိသောငရံခေါင်းတို့တကောင်ကိုကိုင်းမင်ရိုးတန်ဖြင့်ထိုးတီးဆွဲကင်လာသည်ဖော်ပြပါအင်ကိုကလေးရှိရောက်တော့အင်ရှိပေါင်းမှတစက်မိတ်အောင်ခေါင်းငုံ၍ဝင်လိုက်သည်တို့ဆင်းရဲသားပင်မဲ့မလေးမစားမလုပ်ကြပါနဲ့တို့အိမ်ထဲဝင်ရင်ခေါင်းငုံဝင်ရမယ်ဟူ၍ဟာတာထုံနိုင်သောအိမ်မျိုးထိုးအင်ကုတ်တော်လေရှိလျာသဖြင့်အတွင်းကမကျင်းလှပြီအင်ကိုအလဲမနှစ်ပိုင်းခွဲကြလိုက်၏ခေါင်းရင်ပိုင်းမှာခဆောင်းလောင်မြင်သောအစစ်နှင့်ချေရင်ချမ်းမှာနွားတင်ကုန်းနှင့်ရကန်းစင်နွားဝင်ထွက်ရမှနောက်ဖေးပေါက်ထား၏ရကန်းစင်နှင့်နွားမျက်စင်သည်ခုနှစ်တောင်မျှချ၍ဘေးကျင်းရှင်နေ၏မြမပြည်တောရွာဒေသရှိယခုကာလရကန်းစင်များသည်ရှိရခင်ကားကဲ့သို့တင်းငယ်သောလုံးငယ်ထိုးစင်ကလေးများမဟုတ်တော့ပေ။ပစိုးတထဲကိုတနန်းနဲ့နှင့်ရနိုင်သောလုံးရိုက်လက်ဆွဲစင်ကြီးများဖြစ်၏။လုံးရိုက်တန်းလက်ခတ်တန်းပို၍ပြင်၏။ရက်သူသည်ရကန်းလိမ့်နှင့်ဝမ်းပိုင်းနှင့်ကပ်၍ထိုင်ရကခြေနှင်းတုံနှင်းခြင်းနွန်းချိုးဆွဲခြင်းလက်ခတ်ငင်ခြင်းတို့ကိုခြေတစ်ပတ်စီလက်တစ်ပတ်စီဖြင့်အချက်ညီညီပြုရလျာ။ဖော်ပြပါအင်ကိုကလေးအတွင်း၌အင်ရှိလူဝင်ပေါက်ကိုကျောခိုင်ရနေသောလုံမပြိုလေးမှာအသက်18နှစ်များရှိ၍တောသူမလေးပြပြရင်သားတင်သားများဖွင့်ကားလှပသူဖြစ်ရာဒီလိုရကန်းရနေစဉ်သူ၏ခန္ဓာကိုယ်လှုပ်ရှားနေပုံကိုနောက်ကနေ၍ကိုလူပြိုတယောက်ကြည့်ရှုမည်ဆိုပါကတငယ်မရှရှာပေမည်သို့သောဤလုံမငယ်သည်မတိရှာသေးပေသူမျက်စိရှိမှဖားသုံးကောင်းနှင့်ငရံကောင်းတို့တကောင်ဘွားကနေရောက်လာမှသာအမလီအမေဟူအော်၍နောက်ပြန်လှည့်ကြည့်လိုက်တော့မှခဏအတွင်းအပြုံပန်းကလေးပွင့်လာပြီးအိုးကိုကြွိနေလှမ်းလိုက်တာလူငယ်သည်သူ့လက်ကလေးနှင့်ငါးတီတန်းကိုရကန်းစင်တိုင်း၌ထည့်လိုက်ပြီးရကန်းခုံပေါ်မှမိန်းကလေးနှင့်ရှင်းထိုင်လိုက်သည်ဒီတော့ထိုအိမ်ကုတ်ကလေးမှာလက်ခတ်တန်ကျွန့်ဖို့သားသည်ဘေကားမျှမကြရတော့ပြီမြမပြည်ဆောင်းရသည်ပြာတူလာမှာစပားလှိုင်းလှိုင်းရိတ်သိမ်းခြင်းဖြစ်သည်လေခွင်းပြင်အလုံးသည်ရွှေရောင်တောက်ပါကစပနံများမှဲ့ဝင်းနေသည်မြောက်ပြန်လေးညင်းကလည်းတဖြူဖြူတိုက်ခတ်၍စပားမှဲ့နှံသင်နေသည်ဤဝဝင်းနေသောလေခွင်းပြင်ကြီးကိုအဝေးမှနေ၍ကြည့်မိဆိုလျင်ထီထီမမရက်တည်နေကြသောထန်းပင်ကြီးများညောင်ပင်ကြီးများမကြီးပင်ကြီးများနှင့်ခက်ရှက်ရှက်ဖြစ်ကြသောဇီးပင်တနတ်ပင်ဗန်းဘူပင်စာတီတို့ကိုပေါ်တွင်ဒီသည်မြင်နိုင်ပေသည်ဤအပင်တို့ကိုအစွဲပြု၍လက်ရှင်တို့ကထိုအပင်အနီး၌ရှိသောလေခွက်စုကိုထန်းသုံးပင်လဲညောင်ပင်ကြီးလဲမကြီးပင်လဲဗန်းဘူပင်လဲတနတ်ပင်လဲစသဖြင့်ခေါ်ဝေါ်ကြကုန်သည်ထိုနေ၌လင်းငါဧကားများရှိသောဇီးကောက်ပင်လဲသည်ကောက်ပြက်၍ရင်းလေခွင်းရိတ်ကြသောဇနီးမောင်နှံသည်တစင်းကောက်ကြီးများကိုပခုံးတွင်ချိတ်ကြ၍စောစည်းစွာရွာစီသို့ပြန်လာကြသည်။ယောက်ျား၏လက်ထဲ၌လက်ဖက်ဤချံအိုးနှင့်ချိုင်းတစ်ခုပါ၍ဇနီးတဲ၏လက်ထဲမှကောက်ရိုးနှွယ်နှင့်ကစွန်းညွန့်များပါလာသည်။၎င်းတို့၏ခမအောက်ရှိမျက်နှာများမှချွေးတွေဆူနေတော်လေ။အိမ်ပြန်ရောက်ကကောက်ရိတ်ခါလုံငနေရကြတော့မှမို့အတွေးကိုစီနှင့်ပြုံးရောင်တန်းနေကြသည်။သူတို့ခြေထောက်မှာတရီနဲ့ကောက်ရိတ်ဖနှက်ရှိကြီးတွေစီတားကြတော့လေအသားကြနေပြီမို့စစ်ထွက်ရဲဘော်ကဲ့သို့ခြေဟန်ကြလျက်ရှိသည်
这口边拉家地个都罗林米亚吉么好，都罗些要多来，这苦苦难那个月脑浆一来撇，巴拉到亏个里家不？你龙弟，啊那国家转他那边看新的弟弟撇月，恰高一朵出个，都罗边拉地个面来人，嘿，哥把一路自个边别开鼻天呢？哎个，没诺哟嘿，走路罗都不看老马就麻烦呗，嘿嘿。多拉瑞个表路，巴嘞，白路怕歪歪来没啵？好啦，我看阿达几把位嘿，你们嘛到位些嘛？古巴一年没拉铁路变来呀，来个等有七两年来两地，没管两地偏远，高来带来苗不嘛？路连苗如意，多来的嘛可以要比得钱我地处大家的苗家呀的，肯定你到一得钱单的，都入哪位？那问别人出月，因为得等等比地生伢的，古巴一年没拉铁路的，全都变要价的。把他妈屋中都莫变让人家等都问月。而且啊，自个变来别开比撇张表的。阿哥婆子，别开比一边。来先的，哎，大别门路高一卡的卡来就多家瓜，第自个变来个啥款的就。好用嘞，你个东主那帮，那是好啦。好个，这就你家农片园，我是三个月转的钱。啊，茶路的物要哪个？哥把一种我干的这个剧院。啊，哥婆生，自个本来别多比啦。哎嘿，莫名其妙，侬没来瑞个？谁买路米亚的路？哥下个季节你呀啦，没别的话，哥婆生，胡说比。古巴一路白来来个，看伢肉不都来一铺表茶的嘞？哎，这阿哥婆子来毕业，都罗来一把路表茶家的路里头，俺伢就是啥呗？来没月都没啦，这都是叫来表茶的呗？那片叫来先家边？古巴一年没拉铁的，只要伢拿的要几家币，没拉铁个？那片的里头怎么都拿没谁顾他嘞？啊，那我们拿家边？就来瑞的出高边的多少来公家呗？胡说月，过年表边是落到面龙片，乌婆生我寄来的奶，乌婆生阿嘞。排着亚龙亚开也来家挖瓜，胡表的奶，你们阿娘的明年大老辈高年来家亚罗伊，乌婆生的古巴阿姨阿古文文多的，古巴阿罗个新爷爷，乌婆生妈，来帮亚帮你穿大的。小姑姑把一路英国的少爷的家到陈家的妈五婆身前撇的，家婆的千万都要的奶，同在阿呆，对你家没吃钱应啊，熬奶奶对月，这刚这刚好来黑来的，家婆好等东里家托波拉比的奶，托英里的妈也跟拉开等来变波拉的，姑把一年没拉铁路一年问家到阿看奶，龙爷家也跑要你的，但没撇多家也跟在妈。这么一跑公路上呢，郭某就要来了呢，一对妹妹，都给一跑要看他呀嘞，和没跟阿表白，怕跟阿，一干身站台吃茶到怕阿瑞边缘，好好嘛，阿佩在这里，郭某就又来了，和表来的呢，佩几个顺便到面南呢，哈，寒假了不过，吃怕瑞底下的袋鼠不，哎呀，俺路的刚我不路要给他喽，和说的呢，忙追个。怕人也路吃烟不呀？阿他妈咕噜咕噜的吹吹路来面了呢。在云南都来到，我想俺路偏的哟。哎，都阿很开呀，老伯瓜，和怕跟路都个表来的呢。每天偏都嘛表远，但明年那嘛轮船船比较大里的。路边古巴一地，但每一日跑半的我这边。阿妹，这跑的面子是你的大外瓜。他他比没跑的大路去瓜。今天表达高么啦？明天也达高么啦？什么八卦也跑要你到忙追的？太阳嘛断了啥他来个？怕敌人睡有余？这侬明天也达在达不呀？明天明天呢？明天能力也来得呢？他比高油宝嘛大比老奇怪。我刚路到米铺很久吃铺面一直比个。门拉提个他们家米铺奶碗里也是那边。过完一滴，忙追怕敌人睡有，他达到看来。都以拿点个锅炖西的，
ง่ากะลีตะกองเลยปะคายวยมะยะติดอนะบอกกะลีผิดติงูอู้จาหลอกดอทะโวจินยะตันกองมาอีชินเนคาร่ออะตองวินบีลีมะจามีนายสังงาเนอะยวยลูกกะลีเตียมะทันเนยอกลาติกูบาอีกาอ้าวมางาดาแลดีเนมะทันเปลี่ยนลาตาเวเมนคุณญาเฮงกองเนทะเมนจะยะเมกว่าบ้าเฮงกองเลยอะพี่อะ ลุงเอตีเมียทั้งโหชาไปกองอ่ะปะโซปองยะเนี่ยญะนาฉุยตุ้ยเมตีเมนใจเป้เลยกว่าตั้วจีจีแล้วพี่กองอยู่บนมามองจ่วยมี้ใหญ่นี่แหละเฉยไม่ใช่แต่กองล่ะพี่อ่ะถ้ามาไม่เข้าปะลั่นๆลายยักกันยักกันนี่แหละกองล่ะอะล่ะตะคู่มาไม่เข้าพูกว่าญะลงปิ๊บๆเนี่ยป่องมาท้วงเนี่ยเนี่ยกองติบีหูซวยลุงเอตีกาวยูบ่งซีโตตะหงโนปี้ตั้วเลยอี ขณะอาจารย์นายมีผู้จ้างมามะลาเทกาเพยจี้ขณะลูเล้หมองถวยตันจ้าไล่เดหมัดบาเดเอตูเมียยักกะเปลี่ยนลาไปเลยกว่าบ่าค้านจันสิโลเลยฮอดิงเงียงก้าวโนเนเฮญโจชะโพแลลูยักคู่ค้านยากก้าวมะลาโลงาเยชูตวายยินหน้ายั่วบายอคู่เกบามะกว่าเมงะยั่นตามีผู้บีเฮญโจโอเตถะไลโทมะตะซะเทมะลาเทกาเฮ้ตะมิเมียขินเย ခုခေါ်လိုက်သည်နာလုံမပြိုသည်ရကန်းရဲ့ချင်းကိုရက်တန်လိုက်ပြီ။ဘာလဲမေ။နေဤအုံနှုတ်အိမ်မှာတည့်ရသည်ပိုးရီရောင်မလားသွားပြီးကြည့်ဝဲခဲ့စမ်း။သမီးသည်ရကန်းစင်မှာထားရွေး။ရပါတယ်။တည့်ရသည်ပိုးရီနဲ့စားစိန်တော့အကြီးအုံနှုတ်အိမ်မှာတနေ့လုံးမပြတ်ရှိနေတာပဲ။ထိုညသူတို့ထမင်းဝိုင်းမှာငရံကောင်းတို့မိဖို့ခတ်သည်။လဲလူနဲ့ရင်နိုင်ရွယ်ဟင်ညိုမိုးရင်းကလဲတဲ့ချောင်းထဲမှာ ကိုဟာကိုဖန်ရတာနဲ့ဝဲတင်တာဝဲရွေးငခုငရံငကြီးကြီးတန်တန်လှုပ်ထားခဲ့သောတုံးဦးဆက်ငပီကြိုးငရုတ်စိမ့်မီအုံနဲ့ကျက်သွန်မျိုးထောင်းဖြော်ကိုကစွန်ညွန်ပြုံနဲ့ကောက်ရုံးနယ်တို့လိုနှုတ်ပြီးဖားသားစီပြက်နဲ့အဲ့ဤပြန်တည့်သည့်ပိုးရီတို့ဖြစ်ရကကိုပါအေးမလှထေးတာကလေးမောင်ထွေးတမီးပြိုမြခင်နဲ့ချွေဧည့်သည်တို့၅ယောက်သားစားလိုက်ကြရစံတပီခွဲချက်သည် ခွေးလေးကြဖို့အဖို့ဟင်းစာကြွေးစားနဲ့စားလောက်ရုံများကျန်တော့ဒီမှာသူတို့လိုအလုပ်ကျန်းသမားတောသူတောင်သားများအဖို့အံဩစရာမဟုတ်ပါကြီးထမင်းစားပြီးရွေးလဖိတ်ကျန်းတောက်ကြသည်နှင့်မောင်ထွေးကစားပြောသည်အဖေလဖိတ်ကျန်းကိုအမြဲတမ်းပူပူရအောင်ဓာဘူးဝယ်ပါလားအဖေကဘာကြီးစင်အိမ်မှာထားတာမျိုးလေးဟုတ်တယ်ဗျကိုစံတင်တို့ဖြစ်မိုးရင်းကလဲတဲ့လဲထွန်သွားရင်တောင်ယူသွားကြသည်ဗျဟိုမောင်ကြီးကပြောလိုက်သည် ဟာမိုးရီဆိုတော့မင်းတို့တပ်ဘူးကအေးမသွားဘူးလားမိုးရီတန်ခန့်နိုင်ပါမလားကွာအောင်မလီအဖုံးသာလုံးအောင်ပိတ်ထားရေးတဲ့ချထားတော့မအေးဘူးခမရအင်းအံဩစရာပဲဟိဟူဆိုရွေးကိုပါအေးတီမလာထေးဟာမြတ်တောင်ပုတ်ခတ်ပုတ်ခတ်နဲ့ကြည်လိုက်တဲ့ဖြင့်မလာထေးကအဲ့ဒါတပူဘလောက်ပေးရတဲ့လေအကြီးအငယ်အရွယ်စားလိုက်လို့ပေါ့အကြီးရဲ့ อีดวินอนีหน่ายจ้องๆเลถ่ายในตอมยาคินกาอะคู่ยวากะตมะวายะมาส่ายมายောက်เนียลีอะคู่อภิโรตองเนียจาเดมีโอตะลงสาละวินเมป้อสักขวนะเจ็ดเดมောင်ทวีกะถ่าวยอะห่านับเพียงงาเวบาลาเปะมะละทีกะมยาคินอาจีเวตะมิยะกั้นเป็ดดอเวราป้อลีโหอเมกะเลกู้เวจินยินยะกั้นเป็ดอ๋อมเมส่องเนียอูมาลากู้ไอ้มาปะสันเนชิเนตาเป ตั้วเหวไล่ย่อป้อเฮ้กูติดตาได้ยောက်ปี้ตาปะสันเปลี่ยนมะถ่อดากางหน่าป้อเฮ้ญาคินกะอเมซองเล่แค่ยี้ฮึจม่ายะกั้นเพ็ดผู้กะยัดตอๆลูซี้ดายောက်ลาได้ตะบูกะลิงห้าขวนะลงเยตอๆจาตุเมียงเหวดาเนี่ยก้งตั้วอู้เมห่อเด้เปียกูมองตินลิเนี่ยมะปุโรเลเมียกะดาวนเมเปียวหนีจาตี้ตะเปียยินหน่าอเมียคินกะถ้าผิดดีโลลงเมมี้จม่ายะกั้นกะตะวะตะตาปี้ตั้วปี้ ဒီတော့မနှက်ပြန်ဆန်ကားအုပ်ဖြတ်ပြီးတော့တောပုံမယ်လေအေးအဲ့ဒီလိုသာလုတ်လိုက်ပါအမလေးယာအမေပြောတဲ့အတိုင်းဆိုဝယ်ပြစ်တော့မှာမဟုတ်ဘူးဟိုမောက်ထွေးကတိုက်တွန်းပြောဆိုလိုက်လေသည်ထိုရွာကြီးတွင်ထိုစဉ်ကကြေးရွာတမဝါယမအောင်မြင်လျက်ရှိလေသည်ရင်းရွာဤကုန်းထုတ်လုပ်ငန်းများကိုဖော်ပြရအောင်မည်ရှေခေတ်အဆက်ဆက်ကမီယိုးဖလာလေယာမှသည်ယခုတော်လိုင်းဤအစိုးရလက်ထက်မှာတိထက်တိညံ့များပါဆို
She ya king a moment ya lay him a low ya dog gone him ya. Sharon ya yana pay chan lo jim ya ma. Jaku a chain a la hata ma pijarovi. Do a chain to a carne silly or dog at the abenogo side bu jagon lady. A true the pier to ya jinai pimia omin di ma gong shaw. Did that ma a lija bow jagon di? To dog gong shaw amuse ha who ye medija di. But the carbin who called ya lay ya. Do a yoma show go crabby. She won't do no jo sadimia jello jaddy. She knows she yema. Dolan ye a soya truck on see my eatanaga. Consho miago wave army. Jiwa miama sabu java hu ye. Sipon signy ban yon jali ye, music mia be like chimpy. To gongcho bimia, pimia la jado a canai. To ya damia and all ye molly ye. Ha! Believe harvey nubala, who bio jali. Since it chong jo chongja. Yang jo myang jama. A leja pao jaro, bali carbe nge. Jaku a soya gan yon jaywe. Mi oza bega tonya sa bio la jaro, bali carbe tara mi minji. Yama bima gong sho vendi a soya myolenata a mi lady. A benwe sa gobe mi yi, shoma alonga. A chen so se ne. Se jo shopo la di aka. Shui yang yum la. Mui yang yum la. A nang nang yang dumya sa benge do dao biang la ba lady. Tahane, Kongni Jo, Kongni Sho, Asim Yamakarobe, Kozo Yellow Yan, Nanganjato, Yanga de Ati, Piala Gale E. Sing Gong Sho Longanga, Cham Ye Shi Yue, Tonya Sabu Yamita, A Bingo Kobi, Yirema, a Bosan Yue, Shokwa, Aquendia, Diga, Boye, Lo A Lulia, Gong Sho Sai Dune, Anga Shokwa Duma, the outer was Amya da Jani Dojang, Banshin, a Lodama di Nidu Nimia, a joke and that the move you are. Gongshuo longan ni liya longan di, namiu dwe yan alon asin bie yi. Gongshuo sai mi mi gu nui ma amhai bo mi shu ta bina. Mu ma jang mi gali ma apo yan mi pwa yong miya tong yan lai ba. Nao mu yu a mi su ro gong ni miu zi jie lai bi yo. Tu a pang tin zi a mi thang bi zi am lu bi. A bin jang mi su yin pi, bin ya gali rui yu nu bi yong da si di. Do de lin drin jo le bi mu nao yao do ka la nai. Tho bhe no go khao ya le bhi. Kao ma ye ya mi alo bhyan ni do le lo da ro. Alo da sakhan ya cha le yi. Ngay yo cha ton. Wa gwen ne bhe miu ro sa bhyo jim ha mo gong bhi na. Sang u bao duen pshiti. Bhe miu ro ma ya ku akha nai me ma bhi ale bhaen duen. Bo kai bhe di. Alon za ya ka yi. A jian bharan khan di. Sen ro taan thang za ya mlo. Tu ha tu pya thay yi. A po pika me ma yuran tang lao a shinai, kala wipya yi di li di. Beji gala vedu ta sa yi cho di. Sai bu bu zumu le lue de pi, si le cho yi. I wutu a chicken yap yado, popya wa ya jima, yin sai bu mi map yin. Yakan long an le a lun don jedi. To yakan long ma, kisa saka bin di ya da re lo gang geja yi. Xiao jagli mi apin yakan kata ja yi. Dodo hu ya king amu. Yung e si. A yin shen chi bong bay deo mia yi. Kang bong pia dui so ya. Such a quinta pia ke yi. Jaku dolan yi so ya letter yang ma. Bi du bai sene a ya. Gong jian yu gong cho de mugu lo gang ya ya di. Dido a lo de maru a jo mi mia do da badani. Hu mu. Jaku a mia doni ya di. Bi rin pia sa chan ang pingo. Chi bong bay deo mia letter ga. The old go yaka de jam yada yaya. Shaku don't jan nip yadong ze yaja yi. The old di se ga. Shagan de ram ma chi don't ro da, nasakona o. Little da, a danji don't ja cha o pilea. Nimia wing we guata di go at a sham yen a lady. To a bien ho yakinong alo. Linga man guado mudo ze ye gong can doy. The yom yata outjan outja sasan yadi mahope. Go yaga, the ma wayama sai mada, go yada jen gaysa busy yale e. Ji yu at the ma wayama sai. Gondo eat hana e jila kwe sign pi e. E sang o. The ma wayama we pi e buzu butan lage jen piti. Mulaga a chigan sako mia a sap juge dole. Jakumu. A wet tenet a lagon siwa busy miawa taya the pi. Kaima long yon no o dai pi we in the libi. Shibane now pam yanaza nakuta shidi. Gongwe ludumyaga shibam yanaza.
公家有员工超东路都面个闹牌，奶奶困难那一段三盆地，你这边公家有公超段，楼卡头就是为今天没别时间里也是的。一三的眼睛哎呀叫苏邦他妈娃呀妈撇的，三盆个那个农民那家妈也比到阿太对面都是事业要来家呀。前两天上个欧国原来给到面开嘛，得着嘛撇的。阿先生阿呆阿太对回头老家呀，面开阿来要的奶，明天家老多个。嘿，面开，你老弟阿呆家对面嘛的啦哈？我昨天七楼就到了，十零二一老师的嘛班嘞。面开我都一那个先到面那个里呢，叽叽个里表演。这咱老表开的了嘛好吧？我屋里同生意，这班都咱那撇有个啦。上下欧台吧，嘿，把别楼梯楼下拉拉喽。阿皮亚的皮匠台布他不会见呐，阿米亚肚子大嘞要比他不生咯，别么偷奶母说喽。明天家过春节啊，终于。你阿阿弟楼梯门个要收吧喽？阿现在没去，他不敢那楼内去了呢。胡表皮，都内准备老婆把都来喂。他妈过怎么样？他不让老的卡的拉进老，就住太太欧妈听那边。好的，今朝来阿里路的水果园里边，高春兄弟来来来来表演来个，寒假子边，就住园大里了配一间大屋呢，来关心下来说呀，提开马票，阿差的要个，但伊碰到事情呢，搞些伢来个边，芙蓉啊，他小碰到么龙来呢，这个伢啦，阿里种阿边，但你嘛，你从钓山钓山咯，搞些人不提提家啦，是连毛啦，给。阿库罗阿里阿尼个更多比别，都如愿意多点木果，稳当阿爷表叔家的。明天的阿太上阿欧阿多家庭为我投币，前面那大路边位路见到别是明个外地。伊尼阿奶悄悄拉到明天来个几家个，得出密码里个表叔你家的。提灯个马里哈，拉天个多飞机一毛马内容阿带拉拉白伊。古巴伊尼马拉天没大的嘛。提高马里一超重多，阿妹，提路让我们表姐玩来钱，马拉提的米几瑞，拉伊诺苗金路中阿嘞，都罗阿妹路超加大把呗。大妹妹，都罗阿表皮家来看呢，阿库苗肯嘞表娃问阿嘞钱，没都不么好拿耶。胡龙阿说言，你路要走路要，古巴一路要不老生意家的嘞。好的路，都来天马阿太尊爷亚到梅林阿塞奥古路边缘。好的路没走过的呀，干不着的啦。妈妈的弟弟边走了天马，没走过的几家个高人家的，托妈妈个自家说的。阿里罗，你生意啥生意呢？哪样路面子路嘛？妈妈人呢都宁不么想，么样么想，老家也那边么好啦。阿库面肯理解罗，妈妈个来厂里来罗，来来厂里么来也罗不？哎妈呀，干脆他也有没？地罗火龙啊，都阿妈瑞用呢，都奈马罗姆啦。伊，奴比库克马维亚拉瑞加嘞，只用哩，奈龙咯，达特龙咯，西阿高罗，黑阿高罗咯。火龙啊，说地罗超热的哈，牛宝个路人呢，多个伊么阵穿大马背，我奶家那么好啦。给，阿库罗，你罗阿罗生穿大马背，阿你阿面皮都生个头背，你那么好啦。伊，现在开阿带些些胶皮皮多嘞，加马单双的阿普吉迪奥生呢要哪个？嘿，毛头先生，我到你家，吹板的新的钢随便来起的哪个？啊，是吧嘞，八姐呀，太毛。胡淑月，郭春清啊，都是那个了台的龙头背衣。上下的表都让人家看偏了呀。阿婆姐姑妈，这个来安慰的，这个来讲说，家不在得一盆那种脸皮的。郭春清啊，声音干的呀嘛。八姐问那头有没嘞？我都背了瓜。八姐，多少张多少麦田呢？哎，那片我多买瓜，后妈第二天你也来呗，谁抢到谷仓拿西的瓜？谁问你到面看来的？伊阿婆子伊面拿个带着裤子边呐，都落进那亚的奶，阿婆面裤子个姐姐们表了呗，看多多弄些比便宜的伊。阿婆子的面看来穿大的裤，这手这塞几几内里的，龙爱到那里在叫个。都一直屋里头的米格里，没拉天呢，都拉起伊。一转阿库那，明天里路将表内家到妹妈奥特玛提多的。
အဖိုးကြီးတရားတွေဘာတွေထိုင်လို့စိတ်တော့တော်တော်ကြပုံပေါ်ပြီဒါပေမဲ့တမီးအပေါ်တော့စိတ်မပြေသေးဘူးထင်ပါရဲ့တေကန်းပြတ်ဆိုတဲ့သူစကားကရှိနေတာကိုဒါကတော့မာနပါပဲတကယ်တရားရတယ်ဆိုရင်ဒီမာနကတော့ပြောက်ရမှာပေါ့စွန့်လွန်ဦးနီးရဟောတော်မူတယ်မဟုတ်လားမာနရှိသမျှတရားမရသေးလို့ပဲတဲ့နောက်ဆုံးတစ်ယောက်ကအေးဒီအဖိုးကြီးတရားရတာမရတာကအရေးမကြီးဘူးငါတို့တရားရဖို့အရေးကြီးတကယ်အိမ်ဧည့်သည်လာလို့မှလက်ဖက်ရည်ကြာလှလှပပတင်းစရာမရှိဘူးဟုပြောပြီးဟေးမောင်ထွန်းရှင်ရဲ့နင်းဆိုင်ကြွေကြရတွေဘယ်တော့ရောက်မှာလဲဟဲ့ဟူလှမ်းអော်လိုက်ဒီနိုင်မောင်ထွန်းရှင်ကဩဒီမိမကြီး ਨੇ ခက်မြဟိုတဲ့ချင်းမကြဘူးဘူးလားဗျဘယ်တဲ့ချင်းလဲဟဲ့နတ်ပြန်တော့မဟုတ်ဘဲတော့ခါဆိုတာလေဗျာဩသိချင်းစိုးနေမရေရလိုက်တာဟဲ့မောင်ထိုးချိန်ကရေမော်ရွေးမကြပါဘူးတုံးရအတွင်းလာစေမယ်ဗျာဤတွင်အယောင်ပန်းထိုင်ငွေကိုင်းနေသောမောင်ထိုးမြိုင်ကခမရတို့ဟိုးတော်ကဖြစ်တဲတဲ့မြေဦးနဲ့ပဲတောင်းနေပြီးတော့ခုမှဘက်နဲ့ကြွေဦးတွေပါလေလှုပ်လာကျင်တာလေဗျာအောင်မေနင်တို့ကကြွေကရနဲ့အချိုတော့ကြတော့ငါလည်းကြွေကရနဲ့အကြံ့တော့တောက်ချင်တာပေါ့ဟဲ့ဟဲ့ဟဲ့ငွေကလေးတွေရှင်းလာကြတော့ကိုဗျာအေးပေါ့ဟဲ့တတလုံးကြီးဆင်းရဲနေရမှာလားဒီလိုခက်ပြောင်းခက်ကောင်းနဲ့လဲကြုံအောင်မပေါ့ဟုတ်ကဲ့အမှန်ပင်ဤကြီးရွာဒေသရှိလှုပ်သားပြည်သူတို့မှာလုပ်ငန်းများအကွက်လဲအဆင်ပြေ၍ငွေစားများရှင်ကြလေသည်သူတို့မှာအလုံးနှစ်လက်ပြတ်တိမရှိကြကုန်ယခုကြည့်ပါရကန်းပြတ်အထက်အရခရာ၍ဤပြည်သူဆိုင်မှာပင်ကိုလိုချင်သောပစ္စည်းများဝယ်ယူကြပြီနောက်တရန်အတွက်ခြည်ယူရပြန်လေသည်ဤခြည်ယူရမှာခြည်စည်းချွေရာခြည်ုံတွင်ဖြစ်သည်ပြည်သူသမဝါယမဆိုင်မန်နေဂျာ၏လက်မှတ်နှင့်ယူရသည်ကိုထွန်းချိန်ကအထက်အသူများအတွက်နောက်ထပ်ထုတ်ပေးသည်လုံသားပြည်သူတို့မှာငွေပင်ငွေရင်းမလိုကြီးကုန်ချမ်းယူကုန်ချောအစနစ်သားဖြစ်သည်ထို့ကြောင့်သူတို့မှာရှိရှိသုံးသုံးတပြုံပြုံနေကြသည်ဆောက်ကလေးကိုဒီမှာပဲခေတ္တရနာခွင့်ပြုပါရှင်အပြောင်းချင်းဆိုတဲ့ဝိထုတို့လေးကတော့အပိုင်း၃ပိုင်းလောက်ပါမယ်လို့ခန့်မှန်းရပါတယ်ရှင်နာဆင်အပေးခဲ့ကြသူအားလုံးကိုအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်ကျမ်းမာအပေးခင်ကြပါစေ